မေဘေဘေငါဘေငါရုပ်ရှင်ကြည့်ဆောင်းလေဘေငါရုပ်ရှင်အော်တလေးစံသူ့ဘုံမှာစိတ်ကတက်ပြီမိမိအော်အဖာလို့ရအစာကွက်နိုင်ရာအစာကွက်နိုင်စာကွက်နိုင်ဆိုဘာကလေးရချက်တူရေချက်တူရေမြင်းမြင်းမြင်းရေနော်တော်ဦးညီကောင်းတော့ကဲနကဲနပါလေပါကောင်းရဟာကြောက်လာကြောက်ချစ်စရာလေးနော်စိတ်ကြောက်တော့လားတိုးကြောက်စိတ်ကြောက်တော့ကျွတ်ဒီမြေမှန်ကြည့်ပါလို့ပြတဲ့ကောင်คุยคุยดูดิเห็นว่าลงมาออบีจั่วๆๆนะบ่สาลุนะสาลุมามาจั่วนะบ่สาลุพาหมี่ๆมาหมี่อ่ะဘာလို့တော့လည်းမြင်ရှာသွားပြီ။ Okay ပါကျွန်တော်ရဲ့ YouTube channel လေးကို like and subscribe လုပ်ပေးကြပါဦးလို့။ဒီမှာဗီဒီယိုဖိုင်လေးတင်တာမဟုတ်ပါဘူးမလုပ်တတ်လို့ like လုပ်ကြည့်တာပါလို့ကျေးဇူးများကြီးတင်ပါတယ်လို့ Thank you ပါ